Mingla Wakamia, TCC Masuino, Tami Pele to Dong Yetua, Tatau Taniagani, Tatsuandala, Gana Tidima, Pawan Song, Pini Jare Lumeria, Pawa Piata Muri, Chong Duniare, Saint Comuri, any Saint Comurigo, Paluin Saint John Pianiale, Surarigo, Tuso Mimian Tisapidoma Pipari, Nature Mimaga, Pramazo, Tuso Mimia Munide, Season Tare Dugaro, MCN TV New, Tren Tanago, Titongedu, Paunale Pide, Eda Joku, and Pomia Pipari, Dugaro, Tongu, Kusa Gugu. จองกูรอตูเนี่ยปัดตัดพี่รอดาเสียตมารีลุพอไก่ผัดตุยกะบาริเปียวจ้าทาแลสู่รากูรอยกตําหมัดตันนี่เนี่ยอินซงดาตินเสร็จไปแล้วมาဖြစ်ပါတယ်ခင်ဗျတူပါပြလေးလေးလာဝိုင်းကဲရဲအာမာသွားပြီကွယ်ခွင်းလခဲပါတယ်ကိုအံဖုံးရဲ့ကိုဖိုးခွားနေတဲ့တည်းအတူတန်ဖိုးခွားပါနော်တအံဖုံးရဲ့ဆိုတော့တော့အံဖုံးမျိုးပေါ့ အဲ့တော့ရင်ရင်းနေအောင်သူ့အမဝန်ဝဲဦးနဲ့ရင်းနေရေဟိုအနေဦးကဒီစာနေစင်းလောကတွေရမယ်ဆိုတော့သူကသူ့မောင်လေးအဲ့လိုတစ်ခုလောက်စီစဉ်ပေးပါဆိုတော့ဆွတ်လိုက်စရောက်လာတယ်အဲ့သူလာတာကတော့ ဒီဒီဗီလို့နေနဲ့အလဝတလာပြောကျွန်တော်စာရေးခြင်းတယ်လို့သူပြောတယ်ဒီစာရေးခြင်းစာဖတ်ဟုတ်ကဲ့ဟုတ်ဒီနေ့စာရေးခြင်းကြီးအဲ့ဒါအဖုံးရဲ့အစအေးရဲ့ရှာပါစေလူငယ်လေးတူပါအဲ့တုန်းကဟိုအဖုံးမြတ်ကသူကဟိုအနုပညာဂျာနယ်လို့ဘာလို့မှလုပ်နေတာပေါ့နော်အဲ့ချိန်တုန်းက the voice weekly ထုတ်နေတယ်နောက်တစ်ခုကအဲ့ဒီ the voice ကဘာထပ်ထုတ်နေလဲဆိုတော့အဲ့ချိန်မှာခင်မြန်မာဂျာနယ်ဆိုပြီးတော့ထုတ်နေတယ်ထုတ်တဲ့အခါမှာဒီအင်တာဗျူးတွေရှိတယ်အင်တာဗျူးတွေရှိတဲ့အခါမှာဒီအနုပညာလောကကသူတွေကိုလည်းအင်တာဗျူးလေးတွေအဆိုင်ပေးပြတယ်အနုပညာလောကတွေကကိုမေးခြင်းနဲ့လူတွေရောသူရအောင်မေးနိုင်တယ်အဲ့တော့မေးခြင်းနဲ့မေးခွန်းတွေပေါ့နော် ဒီဘက်ကတော့voice ရဲ့ format ပေါ့နော်ကျန်တဲ့ဂျာနယ်နဲ့မတူတဲ့ကို format နဲ့ကိုမေးတာပေါ့နော်မေးတဲ့ခါမှလည်းသူမေးပြီးနိုင်ပါတယ်ဆိုတော့အဲ့ခါနေပြီးတော့သူနဲ့စာပြီးတွေ့တယ်တွေ့ပြီးတော့voice မှာအဲ့လိုပေါ့columnist စံစာပေါ့နော်ဒီအနုပညာလောကတည်ထင်သုံးမဟုတ်နောက်တစ်ခါ ဒီအမေရိကန်စင်တာတို့ဘာလို့မှဒီ channel တွေနဲ့ပတ်သက်တဲ့အခြေခံသင်တန်းတွေဖွင့်တဲ့ခါမှာအဲတခြားဒီသင်တန်းတွေဖွင့်တဲ့ခါမှာဒီတက်ဖို့အတွက်ကူညီပေးလိုက်တယ်ပေါ့နော်ကူညီလက်ဝိုင်းပြီးတော့ဟို recommend ပေးလိုက်တယ်ပေါ့နော်ပြီးတော့လည်းတက်ခွင့်သူရပါတယ်ဆိုတော့အဲဒီတော့ငါစပြီးတော့သိတယ်ဟိုဒီရှာမကလည်းနေပါစေမကြောက်ဘူးရှာတဲ့သူရဲရဲပဲရှာပါစေဒီရောက်သွားတဲ့ခါမှာတော့အဲ့ဒီချိ
တွင်းကိုလည်းနားလေတယ်အပြင်ရဲ့အခြေအနေအရာလည်းလွတ်လွတ်လပ်လပ်လုပ်နိုင်တယ်မကြာခင်မှာလွတ်တော်တရားကိုခေါ်ယူတော့မှာဖြစ်ပါတယ်ဒီရွေးကောက်ပွဲအလွန်ကာလနိုင်ငံရေးအခင်းချင်းအခြေအနေကိုသိစိတ်သိရဖို့အတွက်ဒီရွေးကောက်ပွဲအခြေအနေတွေကိုစဉ်ဆက်ပြန်သတင်းယူနေတဲ့ကျွန်တော်တို့ဒီဗီသတင်းတောက်ကိုဝန်ဖုံးမြတ်ကိုဓာတ်ရက်ဆက်သွယ်ပြီးတော့မေးမြန်းတင်ပြပါမယ်ခင်ဗျာအကွမ်းဖို့ရေ
အခုတော့ကျွန်တော်တို့အားလုံးတည်ပြီးသားဖြစ်နေတဲ့ပဲရွေးကောက်ပွဲကျင်းပရေးကော်မတီကMantiago, share tu, yeah yeah, shaba se. Tu mi hara solution no, tu change bi look nai na shi de. Todo, ta pe ma ro tu exam media, ai change ma pi de tu. Ai dia tru ye shootout ni free ni shi de. Ai shootout ne free ne tuare ka ma de chou kei sa li di. Atuin a achi ni u, u ne kwa ha ni da li ro shi de. Ai da li di ro tu pyo pi da shi de.မင်္ဂလာပါခင်ဗျာဒီမိုကရက်တစ်မြန်မာနိုင်ငံရုံးမြန်တမ်းသားအစည်းအဝေးကိုရှုစားနေကြတာဖြစ်ပါတယ်ဒီကနေ့2021ခုနှစ်နိုဝင်ဘာလ28ရက်မြန်မာတက္ကသိုလ်1383ခုနှစ်နှစ်ဒေါ်လာဇန်3ရက်တနင်္လာနေ့ည7နာရီအထိရရှိထားတဲ့သတင်းပို့ပို့ချက်တွေကိုထုတ်လွှင့်ပေးလိုက်ပါတယ်ခင်ဗျာသူတို့ကဒီဒီရဲ့လာကြတာလေဟုတ်ပါအဲ့တော့ဒီမှာအဲ့ကျန်ဒီမှာလောက်ကန်ရတာအင်မတန်ခက်ခဲတယ်အနေလည်းမြားတယ်ဗောနော်အဲဒီကာလကသူလှုပ်လိုက်ခဲ့ကြတဲ့သူဖြစ်တယ်အဲသူရည်ချင်းရှိအောင်ရည်ချင်းရှိတဲ့အတွက်ဘယ်လောက်ခက်ခဲကြတွေကနေဒီလမ်းကြောင်းမို့သူလျှောက်လာနေတယ်အခုဒီမိုကရက်တစ်မြန်မာအတန်းတရင်တောက်တောက်ဖြစ်တဲ့ကိုကဖုံးမြက်လဲကော်မှုမျိုးမှာရောက်ရှိနေပြီးတော့သူမဲယုံနာတဝိုက်မှာသူမြင်ရတွေ့ရကြားရတာတွေကိုတယ်လီဖုန်းနဲ့ဆက်သွယ်မေးမြန်းပြီးတော့တင်ပြမှာဖြစ်ပါတယ်ခင်ဗျာကိုကဖုံးမြက်ခင်ဗျာအခုဒီမနေ့ဒီငယ်ဒီသတင်းမီဒီယာလောကနဲ့ဆိုင်တဲ့အကြောင်းပေါ့နော်အဲ့အကြောင်းကိုဟိုသတင်းရေးတာတို့ဟိုလားသတင်းဆောင်မလုပ်တာတို့ဘာလို့မှာတော့အာသူနဲ့သဘောထားမတိုက်ဆိုင်တာတွေရှိခဲ့ဘူးလေတဘောရမတိုက်ဆိုင်ဘူးဆိုတာတဲ့စာလို့ရှိရင်ပြည်တွင်းရအခြေအနေကိုเนาะဟိုတေချာထဲထဲဝင်ဝင်လက်ရှိအဲ့အချိန်မှာဖြစ်နေတဲ့ကိစ္စအားနဲ့သူနဲ့ဟတ်ကွာနေတာဗောနော်ဟတ်ကွာနေတဲ့အတွက်အဲလိုအပ်ချက်လေးတွေရှိနေတာဗောနော်နောက်ခါ technical လို့ပဲပြောပြော journalism အရာပဲပြောပြောဗောနော်ကျင့်ဝတ်အရာပဲပြောပြောအဲလိုအပ်ချက်အနာချက်လေးရှိတာတော့ဝေဖန်ထောက်ပြခဲ့တာရှိတယ်ဝေဖန်ထောက်ပြခဲ့တယ်အဲညှင်းခုံခဲ့ရတယ်ဟုတ်နော်ဒါမျိုးလေးရရှိခဲ့တယ်ရပြန်ရွေးကောက်ပွဲအနိုင်ရဒေါင်ဆန်းစုကြည်ဦးဆောင်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကလွှတ်တော်ကိုယ်စားလှယ်တွေဟာပထမဆုံးအကြိမ်အနေနဲ့လွှတ်တော်အစည်းအဝေးကိုတက်ရောက်ပြီးကျန်းသစ်စာချိန်ဆိုခဲ့ကြပါတယ်ဒီအကြောင်းကိုဥဝံဖုံးမြတ်ကနေပြည်တော်ကပြည်သူလွှတ်တော်ခမ်းမကနေဓာတ်ရိုက်သတင်းပေးပို့ထားပါတယ်ရှင်ဟုတ်ကဲ့ဒီကနေ့မေလ2ရက်နေ့မှာဆိုလို့ရှိရင်တော့မြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ဟာ20ကျော်ကာလအတွင်းပထမအဦးဆုံးလွှတ်တော်ကိုစတင်တက်ရောက်လာတာလည်းဖြစ်ပါတယ်ဒီကနေ့သူ့ရဲ့ပထမအဦးဆုံးလွှတ်တော်တက်ရောက်တဲ့နေ့မှာပဲပေါ့နော်ဒီမှာဒီအချိန်ကဥပဒေစတင်ချိန်ဆိုရေးပေါ့နော်နောက်ဆက်တွဲဇယား4မှာပါတယ်ဒီမှာဒီအချိန်ကလေးကြီးကဒီတွင်သွားကြတယ်အတိအန်တီအန်တီဒေါ်ဆန်းစုကြည်ဒီဝီပီကနေပြီးတော့ဟာတွေ့နေပါတယ်အမေအဲ့ဒီတော့ပြည်သူတွေအတွက်စကားလေးပြည်သူတွေစကားတော့ခါတိုင်းပြောနေကြစကားပေါ့ပြည်သူတွေအကျိုးတွေပို့ပြီးတော့ထမ်းဆောင်နိုင်မယ်လို့ညွှန်လင့်ပါတယ်ဆိုတာပေါ့ဟုတ်ကဲ့ပါဟုတ်ကဲ့ပါမန်တီယိုရှာရဲသူရဲရဲတဲ့ရှာပါစေအဲ့ဒီတော့လူနည်းစုဆိုတော့အကျိုးတွေသဘောသားတင်ပြလို့ကြာပြောင်းလဲမယ်မပြောင်းလဲမယ်ဆိုတော့ပြောလို့မလွယ်ဘူးလေတခြားလူတွေကလည်းထောက်ခံမှဖြစ်ပါဘူးအားလုံးကောင်းကျိုးစားပြန်ကျိုးစားသက်ရှင်မယ်လူငယ်လေးတူထားဘာဘာပဲပြောပြောဟိုဒါကိုစောစောစီစီပြန်လာပြီးတော့ကိုပိုင်းဟလာသူအသက်ရွယ်ပိုင်းမှာပေါ့နော်သူအသက်ရွယ်ပိုင်းမှာကိုပိုင်းထောင်နိုင်တဲ့သူတွေမှာသူကတယောက်ပါတယ်ပေါ့နော်စောစီစီကိုပိုင်းထောင်နိုင်တဲ့သူတွေမှာအာဒီအတွက်လည်းသူအကြီးချင်းရောဒီစီးပွားရေးပိုင်းဆိုင်ရာဟာစင်စာချိတ်ဆက်မှုကိုဒါရက်ပါပါပေါ့နော်ကိုက journalism အရာလုတ်ချင်တာရှိတယ်အ
business ပိုင်းအရာသူကမလုပ်ချင်တာရှိတယ်အဲ့တော့ဒီဟာတွေကြားမှာချိန်ညှိရတဲ့ထိန်ညှိရတယ်ဆွေးနွေးရတယ်ညှိနှိုင်းရတယ်တော့တစ်ခါလေခြေတင်ညှင်းခုံရတယ်ဒါမျိုးတွေတော့ရှိတယ်ရှိတဲ့ခါကျတော့သူဒါတွေကိုလည်းဒီလူငယ်တယောက်အနေနဲ့ထိုက်တဲ့တလောက်သူအောင်းမြင်းမြင်းကျော်ဖြတ်နိုင်ခဲ့တာရှိတယ်တချို့ဟာတွေလည်းလိတ်ခဲလေးလေးဖြစ်နေတဲ့ကိစ္စတွေလည်းရှိမယ်အဲဒါကတော့ဟိုသူမှမဟုတ်ဘူးเนาะဒီ business လုပ်ငန်းနှွယ်နေတဲ့ public မီသတင်းမီဒီယာတွေအားလုံးကဒီကိစ္စရင်ဆိုင်နေရတာပေါ့เนาะညီမသတင်းမီဒီယာကောင်စီကနေပြီးတော့ဒီသတင်းမီဒီယာလေးလာစောင့်ကြည့်ရေး comedy တက်ကိုဖွဲ့စည်းဆောင်ရွက်သွားဖို့လည်းရှိနေတာပါဒီလိုအခြေအနေတွေနဲ့ပတ်သက်ပြီးတော့ဒီသတင်းမီဒီယာကောင်စီရဲ့ဒီဂျီတာဖြစ်တဲ့ဆရာဦးအောင်လာတော့နောက်တစ်ခါဒီမြန်မာပြည်မှာရှိတဲ့မန္တန်ကြီး၄ရက်ကိုဒီပြင်သားနဲ့အထောက်ပံ့ပေးပြီးတော့ကွန်ပျူတာတက်ဖို့အတွက်ကိုကူညီဆောင်ရွက်ပေးနေတဲ့မြန်မာပြည်စမမန္တန်ကဒီအမှုဆောင်ဒါရိုက်တာတဦးဖြစ်တဲ့ကိုစိုးလင်းထွတ်တို့ကိုကျွန်တော်ဖိတ်ခေါ်ပြီးတော့ဆွေးနွေးတင်ဆက်ပေးတော့မှာဖြစ်ပါလိမ့်မယ်ဒီတိုင်းပြည်မှာစီးပွားရေးလုပ်ငန်းတွေနဲ့ချိတ်ဆက်တယ်ဆိုတာစီးပွားရေးလုပ်ငန်းတွေပဲတော်တော်များများသူတို့ဒီလက်ရှိနိုင်ငံရေးအခြေအနေပေါ်မှာမူတည်ပြီးတော့သူကလုပ်ငန်းလုပ်ကြတာလုပ်ကြတဲ့ခါကျတော့လက်ရှိတည်ဆဲအစိုးရနဲ့ပဋိပက္ခအသွင်ဆောင်တဲ့မီဒီယာမျိုးဟိုအဲ့လိုလုပ်ငန်းမျိုး professional media ဆိုတာဟိုတခါတလေဟိုလွတ်လွတ်လပ်လပ်ဝေဖန်ထောက်ပြရတဲ့အပိုင်းတွေရှိတယ်ရှိတဲ့ခါမျိုးမှာဒီ business လုပ်ငန်းအနေနဲ့တွဲလုပ်ပြီဆိုလို့ရှိလို့ရှိရင်ကိုယ့်ရဲ့တဘာဝသူတို့ဟလာမျက်နှာနာမဲ့ကိစ္စတွေသူတို့မလွန်ဆန်နိုင်တဲ့အကြောင်းအရာတွေရှိတယ်ဆိုလို့ရှိရင်ကိုယ့်ရဲ့ media ဒီ ownership သဘောရကိုယ့်ရဲ့ media professional ပေါ်မှာသူကလွှမ်းမိုးဩဇာတက်ရောက်မှုလေးတွေအနေနဲ့အများရှိတယ်ရှိတဲ့အခါမျိုးမှာကိုကဘယ်လိုပါပါနတ်နတ်လင်းလင်းမာမာနဲ့ချိန်ညှိပြီးလုပ်ရမလဲဆိုတာလေးတွေကတော့ဒါအင်မတန်တိမ်မွေးတဲ့ကိစ္စပေါ့နော်တိမ်မွေးလဲတိမ်မွေးလဲခက်လဲခက်ခဲတဲ့ကိစ္စပါဒီဘက်ခက်က survival issue ပါပါလာတဲ့ခါကျတော့ survival ရက်တိဖို့တော့အမတန်ခက်ခဲလာတဲ့အကျိုးမြတ်ဆိုတော့ဝေလာဝေးပေါ့နော်ရတိဖို့တော့ခက်ခဲလာတယ်ဆိုတော့ဒီ business ဘိုင်းရဲ့လွှမ်းမိုးမှုကတော်တော်ကြီးကိုတောက်ခံနိုင်မှရမယ်တောက်ခံနိုင်ဆိုတာတဲ့အစားလို့ရှင်ကိုလှုပ်ချင်တာရောကိုဘက်က professionally လှုပ်ချင်တာရောတစ်ဖက်ကဒီ business လုပ်ငန်းတွေရောအဆင်ပြေမဲ့နီလန်ကိုရှားရတာမျိုးကပို့ပြီးတော့ဟိုခက်ခဲလာတယ်ပို့ပြီးတော့တိမ်မွေ့လာတယ်เนาะဒါတွေကိုဟိုလက်ရှိအချိန်ထိเนาะရင်ဆိုင်ပြီးတော့အောင်မြင်မြင်ရက်တည်နိုင်တာကအတိမတ်ပြုတ်ရပါလို့ပြောပါတော့နော်အင်တာခက်ခဲပါတယ်ဒီကာလတွေဆိုးရနယ်လည်းပေါလုံးခဲ့ဘူးနော်သူပြန်ကြိုင်းနေပေါလုံးခဲ့ဘူးလေတခြားသူတွေနေပေါလုံးခုလာသူရှိရတယ်ဟုတ်လားအဲ့တော့တင်းနဲ့စီးပွားရတော့တရားစီဘူးအဲ့တော့သူကMCN ကိုထူထောင်မလားအဖုံးမြက်ကိုထူထောင်မလားသူကြွက်ပြဖို့တော့တူတာပေါ့အဲ့ဒါပဲအဲ့တော့စီးပွားရေးလုပ်မယ်ဆိုရင်စီးပွားရေးလုပ်ရတာကောင်းတယ်ဒါပါ Yeah yeah babe share ba see ဒါတော့ MCN TV News တင်ထဏာကိုတီထောင်ခဲ့သူဖောင်တာနဲ့အိဒါကျုပ်ကိုအန်းဖုံးမြတ်နဲ့ပတ်သက်ပြီးတော့မှသူ့ရဲ့လုပ်ဖို့ကင်ဘတ်တွေဆရာသမားတွေကဘာလို့ပြောကြားထားလဲဆိုတာကိုဒါတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဒါလက်တွေ့ဘဝမှာတော့ကွန်ပျူတာစာစီဆိုင်သမားဘဝကနေတင်ထဏာတစ်ခုလုံးကိုတီထောင်ခဲ့သူတယောက်ရဲ့ဘဝကိုအနည်းကမြင်ဖို့အတွက်ကျွန်တော်တို့ဒါမေးခွန်းအနေနဲ့စတင်လိုက်ပါမယ်ခင်ဗျ။ဟုတ်ကဲ့ဟုတ်ကဲ့အကိုမင်္ဂလာပါဟုတ်ကဲ့ပါခင်ဗျာမင်္ဂလာပါခင်ဗျာဟုတ်ကဲ့ဆိုတော့အကိုပထမဆုံးဒါသိချင်တာကြတော့ဒါအကိုရဲ့ဒါဆရာတွေလှုပ်ဖော်ကန်ဖတ်တွေပြောကြားသွားတဲ့ဒါအကိုရဲ့ဘဝကတကယ်ပဲဒါပြီးပြည့်စုံတဲ့ဘဝလို့သတ်မှတ်လို့ရလားဗျဒီကစပြီးသိချင်ပါတယ်ဟုတ်ကဲ့ပါခင်ဗျာကျွန်တော်ရဲ့ဆရာသမားတွေလှုပ်ဖော်ကန်ဖတ်တွေရှေ့မှာပြောကြားသွားတဲ့အထက်မှာဆိုတော့သူကသူတို့တွေကပေါ့နော်ကျွန်တော်ရဲ့ဒါဘဝဒီတဲကဒါသတင်းမီဒီယာအလုပ်ကိုစတင်ပြီးတော့လုပ်ကိုင်ခဲ့တဲ့ကာလဒီကိုသူတို့ဒါပိုင်းခြားသတ်မှတ်ပြီးတော့သူတို့ဒါပြောဆိုခဲ့ကြတာပေါ့နော်ဆိုတော့အဲ့မတိုင်ခင်အချိန်တုန်းကတော့ကျွန်တော်တို့ဒါတက္ကသိုလ်ကိုနေကနေပြီးတော့လာတက်တဲ့အခါမှာမိဘကလည်းဒါပြပြဆုံဆုံနဲ့မထားနိုင်တဲ့အတွက်ကျွန်တော်တို့ကိုဝင်းကိုကြောင်းပြီးတော့ဒါတက္ကသိုလ်တက်ဖို့အတွက်
ကျွန်တော်တို့ကအချိန်မှအဲ့လိုကိုရှာဖွေပြီးတော့လောက်ကရင်နဲ့ကျွန်တော်တို့ဒါဂျာနယ်တိုက်တယ်မှာညပိုင်းကွန်ပျူတာစာစီစာရိုက်လုပ်တဲ့အလုံးနဲ့ကျွန်တော်တို့ဒီလောက်ကရဲကိုစတင်ရောက်ရှိလာတာပေါ့နော်အဲ့လိုမျိုးပြောမယ်ဆိုရင်တော့ကျွန်တော်ရဲ့ဘဝလေးကပို့ပြီးတော့ပြေဆုံးနိုင်ပါလေဗျ ဟုတ်ကဲ့ကိုဆရာအလေးအဲ့ဒီထဲမှာဒါဟိုအကူအနေနဲ့အဲ့ဒီခက်တုံးကဆိုလို့ချင်းတာဂျာနယ်ရီမဂ္ဂဇင်းမှာအဲ့ဒီဒါလည်းဒါဖြစ်ခဲ့တယ်ဆိုတော့အဲ့ဒီခက်တုံးကဟိုဒါအဲ့ဒါတယောက်ဖြစ်ဖို့ဟိုဘယ်လောက်ထိခက်ခဲမှုတွေရှိခဲ့လဲဗျအဲ့လောက်ကဒီတကယ်တကယ်ရောလွယ်ကူမှုရှိခဲ့လားဗျဟုတ်ကဲ့ဗျအဲကျွန်တော်တို့ကတကူလေးကန်ကောင်းတာကတော့အဲ့ခက်ကဒါနီးပညာအပ
design ne da layout cha de ni pinya pyaung le mu ri paw paw de a chein ma jano ru a computer sa si sa ya yi lou yin ne di design layout design ni o jano ru thain pe yin ne di ja ne di jano ne a du du twet phat pi lo lou kan ya de sia tamar ri ye tin cha pya ta mu ri paw no di ya ri cha mu lo jano ru a di magazine editor editor ri a ni ne da ma phit ma ni saung wae ya me da ja ne phaw phwe si mu ri dan pi cha mu ri paw no di ya ri o jano ru a le la kwen ya ga de bya a pi de ka ma le jano da computer sasi sai tama bwa rong ao di layout design lou ni de kala ri rong ao bo no tadin sa pinya wo wadana pa de atwa alou lou yin ne be sia tama ri ya mama ya pyo me so lo chin lo sia u myat khain ga be interview ri lou khain ga da ri tadin ni ye khain ga da ri saung ma ri ye khain ga da ri bo no a ra ri chaung mu lo chin lo da sa ye de atwa pinya ri dwe so me myat mu atwa pinya ri bo no di ya ri wo chin lo ya ga da bo mama ya pyo me so lo chin lo ai khet ga chin lo cha ne loka ma so lo chin maha cha ne ro di alin dan lo bo no da myu ri law be chi de a chi ni myu ma chin lo ga di pinya yet de wo da sibu kwen ya ga de bo no ai ya ni sa pi lo chin lo tacha ho tadin sa pinya ne patat de sa pi ri wo chin lo le la yin ya ni pi lo editor တရားအနေနဲ့ရုံရုံကြီးကြီးလောက်ကင်ကြီးရခဲ့တာတော့မဟုတ်ပါဘူးစံတဝါဝါနဲ့ဆိုင်ရဆိုင်ရနဲ့လောက်ခဲ့ကြည့်ရတဲ့အခြေအနေမျိုးပါဗျဟုတ်ကဲ့ပါကိုဆိုတော့ဒါအခု editor တယောက်ဆိုတာကျွန်တော်ဒါအဲဂျာနယ်ပဲဖြစ် magazine ပဲဖြစ်တကယ်ကိုတာဝန်ယူတာဝန်ခံရတဲ့ဒါနေရာဖြစ်တယ်ဆိုတော့အဲ့ဒီနေရာကိုဒါအခုတို့ဒါရောက်ဖို့အတွက်ကြောင့်အခုအနေနဲ့ဘယ်လိုမျိုးလေးလာမှုတွေဒါကြိုတင်ပြင်ဆင်မှုတွေလောက်ခဲ့ရလဲဗျဟုတ်ကဲ့ဗျအဓိကတော့ဗျကျွန်တော်တို့ဒါလူငယ်ဘဝတတန်းတလျှောက်မှာအောင်ပါတော့ဒါဆယ်တန်းចောင်းသားမတိုင်ငယ်အထက်တန်းចောင်းသားဘဝဒါ၈တန်း9တန်းလောက်တုန်းကနေကျွန်တော်တို့တော့လူငယ်တွေကတော့စာအင်မတန်ဖတ်ဖြစ်ခဲ့ကြတယ်ဗျစာဖတ်ဖို့လည်းအတိုင်းအဝိုင်းကိုရမိဘပတ်ဝန်းကျင်အတိုင်းအဝိုင်းနဲ့ဆရာသမားတွေကဒါတွန်းတွန်းတိုက်တိုက်တွန်းတွန်းရှိတာမျိုးတွေရှိခဲ့တယ်ပြီးတဲ့အခါမှာကျွန်တော်တို့လူငယ်ဘဝဖြတ်တန်းမှုတွေတော့ဆိုလို့ချင်းဒါစာအုပ်အငှားဆိုင်ယဉ်ကျေးမှုလည်းကျွန်တော်နယ်မျိုးတွေမှာအင်မတန်ရှိခဲ့တယ်ပေါ့နော်ဆိုတော့တယောက်နဲ့တယောက်နဲ့စာအပြိုင်ဖတ်ရင်းနဲ့တငယ်ချင်းတွေအချင်းချင်းစာအပြိုင်ဖတ်ရင်းနဲ့ကျွန်တော်တို့မှာဒါစာဖတ်မှုဆိုတဲ့အလေးအကျင့်နဲ့ဒီဝန်းစာပေါ့နော်ဒါအထက်တန်းကျောင်းသားဘဝထထန်းចောင်းသားတယောက်အနေနဲ့လုံလောက်တဲ့ဒါစာဖတ်မှုလေးကျွန်တော်တို့မှာရှိခဲ့တယ်ပေါ့နော်အဲ့နောက်ပိုင်းဒါတက္ကသိုလ်ចောင်းသားဘဝမှာဆိုလို့ရှိရင်လည်းကျွန်တော်တို့အထူးပြုပါတာရက်ကရှောင်းသူသေသနာပညာရက်ဖြစ်တဲ့အတွက်ဒီပညာရက်ကိုကျွန်တော်တို့လေ့လာရင်းနဲ့တခြားဒီ philosophy ဘိုင်းဒသနိကဗေဒဘိုင်းဆိုင်ရာတွေအရှိတိုင်းပညာတွေမနုဿဗေဒဆိုင်ရာတွေပေါ့နော်ဒါလိုမျိုးဆက်ဆက်တဲ့ဘာသာရက်တွေကိုကျွန်တော်တို့လေ့လာဖြစ်တယ်လေ့လာဖြစ်ဖတ်မိရင်ကနေပြီးတော့ကျွန်တော်တို့ဒါအဲ့ဒါအလုပ်လုပ်တဲ့အခါမှာကျွန်တော်တို့ရဲ့စဉ်ကျင်နှုန်းဉာဏ်တရားတွေအတွက်ကိုအထောက်အကူပြုပြီးတော့ကျွန်တော်ရဲ့ဒါဝေဖန်ပိုင်းခြားနိုင်စွမ်းအားတွေလည်းမြင်မာလာခဲ့တယ်ပေါ့နော်အဲအဲ့ဒီအချိန်တွေမှာပဲတစ်ဖက်မှာကတော့လည်းကျွန်တော်တို့ဒါ editor အနေနဲ့လောက်ကင်ဆောင်ရွက်ရတဲ့အခါမှာတော့အဲ့ခစ်တွေတုန်းကဒါပြောမယ်ဆိုလို့ရှင်တော့အမှောင်ခစ်ဖြစ်တဲ့အတွက်တော့ကျွန်တော်တို့မှာဆုံဆုံဆာဆာလောက်ကင်ခဲ့ရတာမျိုးတွေအများကြီးရှိပါတယ်ဗျဟုတ်ကဲ့ကိုဆိုတော့အဲ့ဒီဖြစ်တော့ကျွန်တော်ဒါစာနယ်ဇင်းလောကမှာ area တယောက်ဒါ area တောက်တွေပေါ့ကိုလေးဒါအကြီးမားဆုံးဒါစိန်ခေါ်မှုရင်ဆိုင်မှုတခုလို့ပြောလို့ရတာပေါ့အဲ့ဒီစိန်ခေါ်မှုဆိုအခုဘာလို့လက်ညှိုးထိုးပြခြင်းလဲဗျအဲ့ဒီစိန်ခေါ်မှုကအခုဘယ်လိုရင်ဆိုင်ကျော်ပြခဲ့ရလဲဟုတ်ကဲ့ဗျကျွန်တော်တို့ရဲ့အကြီးမားဆုံးသောစိန်ခေါ်မှုဒီစာပေစီစီရေးပါစာပေစီစီရေးရှိတဲ့အတွက်ကျွန်တော်တို့ဒါကျွန်တော်တို့ရဲ့ဒါဆရာတွေပေါ့နော်ဒါစာရေးဆရာတွေအဲဒီ journalist တွေအနေနဲ့ကလည်းဒီစာပေစီစီရေးကနေပြီးတော့လွတ်အောင်တလူရေးသားကြမလဲဆိုတဲ့အတက်ပညာလဲအင်မတန်ကိုဒါကျွန်တော်တို့ရဲ့စာရေးဆရာတွေဒီအင်မတန်ကျွမ်းကျင်လာပါတယ်ဗျဆိုတော့သူတို့တွေကစီစီရေးကလွတ်အောင်ရေးသားကြလေရှိတယ်အဲ့ဒါကိုကျွန်တော်တို့ကတာဝန်ခံပြီးတော့ဖော်ပြရတဲ့အခါမျိုးတွေမှာအဲစာပေစီစီရေးရဲ့ဒါစင်စာဖြတ်တောက်မှုတွေဒီစင်စာဖြတ်တောက်မှုတွေကြောင့်ကျွန်တော်တို့ကဒီဟိုဖြတ်တောက်လိုက်ရတဲ့ကိစ္စရက်တွေနဲ့ပတ်သက်ပြီးတော့ဆိုလို့ချင်းလဲကျွန်တော်တို့ရဲ့တစ်ဖက်ကကျွန်တော်တို့ရဲ့ဆရာသမားတွေကျွန်တော်တို့ရဲ့ဒါရေးဖို့ရေးဘက်ဒီဘောရေးဘက်တွေပေါ့နော်ဒီအကိုတွေဆရာတွေအပေါ်ကိုကျွန်တော်တို့မှဟိုတော်တော်ကြီးကိုနားလည်အောင်ကျွန်တော်တို့ပြန်လည်ပြီးတော့ရှင်းပြရတာမျိုးတွေအင်မတန်ရှိပါလေဗျအဲ့ဒါဟာကျွန်တော်တို့ editor လုပ်ခဲ့တဲ့ဘဝမှာတော့အကြီးမားဆုံးသောစိန်ခေါ်မှုပါအခုနောက်ပိုင်းနေမှာဆိုလို့ကျွန်တော်အဲ့ဒီ service စီမရှိတော့တဲ့အတွက်တော့ကျွန်တော်တို့ကိုဒါတရားစွဲဆိုနိုင်တယ်ဆိုတော့ကိစ္စမျိုးတွေတော့
ชีลาราบ่เลยดังแม้ไอ้เฉิงนงก็တော့แหละเราดออยู่กูซ้นๆซาๆเนี่ยลุกกันแก่อ่ะမျိုးนี่ရှိပါတယ်ဗျာကိုသားမျက်စိတစ်လုံးရှန့်သွားတယ်ရှန့်သွားလိုက်ခဲ့မယ်ဆိုလို့ရှင်လဲအဲ့တော့ကရေးတဲ့စာရေးဆရာဆရာကြီးတွေဒီစာပေစီစီကိုလွတ်အောင်လို့အတွက်ဆိုပြီးတော့သူကရေးသားခဲ့ကြတာတွေဖြစ်တဲ့အတွက်အခက်မသိလို့ရှင်ဥပမာဥစောဝေလို့ပေါ့နော်ဥစောဝေလို့ကြပြမျိုးပါသွားမိတယ်ဆိုလို့ရှင်လဲအဲ
တွေရှိပါတယ်ဗျတာရကတွေလည်းအများကြီးပေါ့နော်ကိုယ်တိုင်မကြုံခဲ့ဘူးပဲမှအများနဲ့ခံဝင်လက်မှတ်ထိုးပြီးတော့လုပ်နေရတဲ့ဟာမျိုးတွေလည်းကြုံခဲ့ရတယ်ပေါ့နော်ဆိုတော့အဲ့ဒါကျွန်တော်တို့အတွက်အကြီးမားဆုံးသောအခက်အခဲလို့ပြောလို့ရပါတယ်ဗျအခုအဲ့အခက်အခဲတွေထဲမှာအခုဒါရင်ဆိုင်ကြော်ဖြတ်တဲ့ဟာတခုလောက်ပြောပြကြည့်ပါလားကျွန်တော်တို့တော့ဆိုမြအဓိကကျွန်တော်မဂ္ဂဇင်းအက်ဒီတာပေါ့နော်ကျွန်တော်နောက်ဆုံးလုပ်သွားတာဆို Fashion Magazine မှာကျွန်တော်တောင်းငယ်အက်ဒီတာလုပ်သွားတယ်ပေါ့ဆိုတော့အဲ့အချိန်တုန်းကဆိုလို့ရှိရင်တော့ကြပြာကန်ဓာမှာကျွန်တော်တို့ဟိုပေါ့ပေါ့တန်တန်ဟိုကိုဒါဖတ်ပြီးတော့ထည့်လိုက်မယ်ဆိုတဲ့ဟာမျိုးကိုကျွန်တော်မလုံရဲလောက်အောင်ဒီကျွန်တော်တို့ဂယုစိုက်ခဲ့ရတယ်ကြပြာကန်ဓာဆိုတဲ့အခါမှာတော့ကျွန်တော်တို့အဲဆရာတွေရဲ့ဒါမူရင်းရေထုံတပ်ပေါ်ကစပြီးတော့ကျွန်တော်တို့ဒီနောက်ဆုံးဒီစာပေစီစီကိုမတင်ခင်အခြေအနေမှာအထီကိုကျွန်တော်တို့ဒါဟိုမွမ်းမံတိဖြတ်ရတဲ့အပိုင်းနေပေါ့နော်ကျွန်တော်တို့ကိုယ်တိုင်ကြပြဆရာတွေရဲ့စာမူကိုကျွန်တော်တို့ကိုယ်တိုင်မတိဖြတ်ရဲပေမဲ့လည်းတီးခဲ့ရတာမျိုးလေးတွေရှိတယ်ပေါ့နော်ဆိုတော့အဲ့ဒီဟာတွေကျွန်တော်တို့အတွက်အရေးကြီးဆုံးပဲကျန်တဲ့ဟာတော့ကျွန်တော်တို့ဒါမဂ္ဂဇင်းစာမူတို့အဲကျန်တဲ့အင်တာဗျူးဆောင်ပါတို့ဘာလို့ညာတို့ကျွန်တော်တို့ဖတ်ရတယ်ဆိုတာအင်မတန်ပေါ့ပေါ့ပါပါဖတ်လို့ရပါတယ်ဗျပြီးတဲ့အခါမှာတော့ကျွန်တော်တို့ဟိုဝတ္ထုတို့တွေမဂ္ဂဇင်းမှာဖော်ပြဖို့အတွက်ဝတ္ထုတို့တွေဆိုလို့ရှိရင်လည်းကျွန်တော်တို့ကဟိုကလောင်သစ်တွေကိုသုံးတာတွေများခဲ့တဲ့အတွက်ကလောင်သစ်တွေရဲ့စာမူတွေနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်တော့ကျွန်တော်တို့ဒါအိတ်ဒါတွေရဲ့စိတ်ကြိုက်ရွေးချယ်မှုဖြစ်တဲ့အတွက်ကျွန်တော်တို့မှဟိုတိတ်ပြီးတော့တတိထားပြီးတော့လောက်ကန်ရတယ်ဆိုတာမျိုးမရှိခဲ့ဘူးပေါ့နော်အဲ့လိုမျိုးလေးတော့ရှိပါတယ်ဟုတ်ပြီးတော့ကိုအကိုကဒီဒါနော်ဝေးအရှေ့ဆိုင်သတင်းဌာနတစ်ခုမှလည်းဒါတွားရလောက်ကန်ခဲ့တယ်ဆိုတော့ကိုအဲ့ဒီချိန်တော့ဆိုဒါအစိုးရအနေနဲ့ကဒီပြည်ပြေးသတင်းသမားတွေကိုဒါပြပအကိုပစင်ကိုစသည်ဖြစ်ပေါ်လေးဒါဆွဆွဲတာတွေရှိတယ်ဆိုတော့ဘာကြောင့်တွားပြီးလောက်ကန်ခဲ့တာလဲကိုဘလို့လဲကျွန်တော်တို့ဒါရွေးချယ်စရာမရှိခဲ့လို့ဒါအဲ့ဒီတော့အဲ့ဒီချိန်တွေကိုကျွန်တော်တို့ပြန်တွေးကြည့်မယ်ဆိုတော့ပြန်ကြည့်မယ်ဆိုတော့2008ခုနှစ်ပေါ့နော်ကျွန်တော်နောက်ဆုံးလုပ်ခဲ့တဲ့ခုနကတော့ပြောရ Fashion Magazine မှာကျွန်တော်တောင်းငယ်အဲ့ဒါလုပ်နေတဲ့အချိန်ပေါ့နော်ကျွန်တော်အဲ့ဒီအချိန်မှာကျွန်တော်ဒီအနုပညာနဲ့အနုပညာဦးစားပေးတဲ့ဂျာနယ်မဂ္ဂဇင်းတွေမှာအက်ဒီတာအနေနဲ့လုပ်ကင်နေရတာပြီးတဲ့အခါမှာဒီသတင်းဂျာနယ်အချို့မှာကျွန်တော်အင်တာဗျူးတွေရေးသားပေးနေရတာပေါ့နော်အဲ့လိုဟာမျိုးတွေကိုကျွန်တော်ပြောမယ်ဆိုလို့ရှိရင်တော့မတော်ညှိငွေ့လာတယ်ဗျညှိငွေ့လာတဲ့အချိန်မှာအတိုင်းပြည်အတွက်သတင်းမီဒီယာတွေအနေနဲ့လိုအပ်နေတာဒီဟာမျိုးတွေထက်ကြီးမားသောဒါလိုအပ်ချက်ကြီးတခုရှိနေရပေါ့နော်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့အဲ့ဒီကာလတွေတော့ဒါအမောင်ခက်လို့ပြောရလောက်မဲ့ခက်မျိုးမှာပေါ့နော်။ဆိုတော့အဲ့ဒီအမောင်တွေအတွက်ကိုကျွန်တော်တို့လူငယ်တွေအနေနဲ့ဘာတွေလှုပ်ဆောင်နိုင်လှုပ်ဆောင်ပေးနိုင်မလို့ပေါ့နော်။ကျွန်တော်အများတန်းကျွန်တော်ကြံစနေပါတယ်။အဲ့ဒီအချိန်မျိုးမှာပဲကျွန်တော်တို့ဒါပြပမှာအခြေဆိုင်တဲ့ဒီ RFA တို့အဓိကတော့ RFA နဲ့ဒီဘူဘီနဲ့ပေါ့နော်အဲ့ဒီသတင်းဌာနတွေနဲ့ချိတ်ဆက်မိပြီးတော့နောက်ဆုံးပဲကျွန်တော်ဒီဒီဘူဘီပေါ့နော်အဲ့တော့ကတော့နော်ဝေးနိုင်ငံအခြေစိုက်သတင်းဌာနပေါ့နော်အဲ့မှာကျွန်တော်သတင်းတောက်အနေနဲ့ကျွန်တော်သွားရောက်ပြီးတော့တာဝန်ထမ်းဆောင်မှုအကြောင်းဖန်လာတာပေါ့နော်ဆိုတော့ပြောမယ်ဆိုတော့နံပါတ်1ကတော့ကျွန်တော်တို့တိုင်းပြည်မှာကြုံတွေ့နေရတဲ့အမှောင်ခက်အတွက်ကိုကျွန်တော်တို့တက်ဆွမ်းသလောက်ကျွန်တော်တို့ရဲ့အလင်းရောင်ဒီပို့ဆောင်ကျူးလေးပဲနေနေပါကျွန်တော်တို့အမှောင်မိုက်နေတဲ့ကာလမှာကျွန်တော်တို့တက်ဆွမ်းသလောက်အလင်းရောင်လေးကိုကျွန်တော်တို့ပေးရင်နဲ့ကျွန်တော်တို့တိုင်းပြည်ရဲ့ဒီပျောက်ကွယ်နေရတဲ့လူခွင့်ရေးချိုးဖောက်ခံရမှုတွေဒီမိုကရေစီစံချိန်စံညွှန်းတွေဒါတွေကိုကျွန်တော်တို့တက်နိုင်တဲ့နေရာတက်နိုင်တဲ့ရှုထောင့်နေပြီးတော့ပါဝင်ဆောင်ရွက်ပေးခြင်းနဲ့စံတာနဲ့ကျွန်တော်တွားရောက်ပြီးတော့လှုပ်လှုပ်ကန်ခဲ့တာပေါ့နော်လှုပ်လှုပ်ကန်ခဲ့ရဆိုတဲ့အခါမှာလည်းမိတကွယ်ဖားတကွယ်နဲ့ကျွန်တော်တို့ဒါအပြည့်ပြည့်အနေနဲ့ပဲကမ္မမင်းလက်မမင်းပေါ့လေပရောပြန်ရမယ်မှမသိတဲ့အခြေအနေမျိုးတွေနဲ့ပဲကျွန်တော်တို့ရုံကန်ခဲ့ကြရတာပေါ့နော်အဲ့လိုမျိုးတွေတော့ရှိပါတယ်ဆိုတော့ကိုဒီအဲ့ဒီအချိန်ကာလတုန်းကဒါအကိုတို့ဒါပြည်ပြေးဒါတရင်သမားတွေအတွက်ကျွန်တော်ဒါပြည်ပမှာအပြည်တွင်းမှာဖြစ်နေတဲ့ပြဿနာကြတော့ဒီလိုမျိုးပေါ့လေဒါဒေါ်လာစားတွေပေါ့လေဒါဒေါ်လာစားတွေလို့ဝေဖန်တယ်ပြီးတော့ဒီပြည်ပမှာဆိုရင်လည်းဒါသူတို့ဒါစစ်ထောက်လိုင်းသမားတွေမယုံကြည်အောင်ဆိုပြီးတော့မှတကယ်ကိုဝေဖန်မှုတွေဒါဆွဆွဲမှုတွေရှိနေတယ်ဆိုတော့အဲ့ဒီမျိုးဒီစိန်ခေါ်မှုတွေကိုအခုဘယ်လိုမျိုးရင်ဆိုင်ကြောပြခဲ့ရလဲတကယ်တော့ဗျအဲ့ဟာကတော့ကျွန်တော်တို့မြန်မာလူမျိုးရဲ့အကျင့်လို့ပဲကျွန်တော်တို့ပြောရမယ်နဲ့တူပါတယ်ဗျအဲ့လိုဒီညီကိုမသိတသည့်အချိန်တွေအမောင်နဲ့အလင်းမကွဲတဲ့အခြေအနေမျိုးတွေမှာဟိုဘက်ကလည်းသူတို့ထင်တယ်လို့သူတို့ယူဆချက်နဲ့သူတို့ဆွဆွဲတယ်အဲဒီဘက်ကလည်းသူတို့ထင်မြင်ယူဆချက်နဲ့သူတို့ဝေဖန်ဆွဆွဲကြတယ်ပေါ့နော်ဆိုတော့အဲ့ဒီဟာတွေကြားထဲမှာတော့ကျွန်တော်တို့အတွက်တော့သိပြီးတော့ဟို
ที่เอาได้ impact မျိုးတော့မရှိခဲ့ဘူးပေါ့နော်မရှိခဲ့ဘူးဆိုတော့လည်းကျွန်တော်မိခင်ဌာနရဲ့ကောင်းမှုတွေလည်းပါတာပေါ့နော်ဘယ်လိုမျိုးဒါအကဲဆက်တဲ့သတင်းကိုပဲကန်တွယ်ကန်တွယ်ရေးသားရေးသားမိခင်သတင်းဌာနအနေနဲ့တာဝန်ယူတာဝန်ခံပေးထားတာတွေလည်းပါတဲ့အတွက်အဲ့လိုမျိုးဒါဝေဖန်မှုတွေကတော့ကျွန်တော်တို့ရှိကိုဒါရိုက်ခတ်မှုမရှိဘူးပေါ့နော်ဒါပေမဲ့အဲ့တော့ငယ်တဲ့အချိန်ဖြစ်တဲ့အတွက်တော့ဝေ
ဒီကနေ့ကျွန်တော်ရဲ့ဆရာသမားတွေလို့ဖို့ကံပတ်တီရှေ့မှာပြောကြားသွားတဲ့အထက်မှာဆိုရင်တော့သူကတချို့ချင်းချောက်တဲ့အင်မေတွေဘာတွေပေါ့လေအဲဒုံကနေရတာအမြင်မတူတဲ့လူဖွဲ့စည်းတွေကြားထဲမှာကျွန်တော်တို့ကဒါဆောင်ရွက်ခဲ့ကြရတာတွေဖြစ်တဲ့တော့ချင်းချောက်မှုတချို့တွေတော့ရှိကောင်းရှိခဲ့ပါတယ်ဒါမှမဟုတ်အဲ့ဒါတွေကိုလည်းကျွန်တော်အမှန်အဖြစ်မှတ်ယူပါအောင်တော့တာမန်အနေမျိုးလောက်နေပဲကျွ
ဒီရှိတဲ့အချိန်မှာအခုအနေနဲ့ဟိုနောက်နောက်ရတဲ့ဟိုခန်းစားမှုမျိုးတွေဖြစ်ခဲ့တာအဲ့ဒါတော့မဖြစ်ဘူးဗျမဖြစ်ဘူးဗျဆိုတော့ကျွန်တော်ကလူငယ်တယောက်ပြည့်ရကမှာသတင်းမီဒီယာအလုပ်ကိုဝါသနာပါတဲ့လူငယ်တယောက်အနေနဲ့ကျွန်တော်ဒါအပြင်ကိုရောက်သွားပြီးတဲ့အချိန်မှာပဲကျွန်တော်တို့ဒါ အဲ့ဒါဘာလို့ဆိုတော့တန်ပြီးရဲ့အုတ်ချုပ်ရေးဥပဒေပြုရေးနဲ့တရားစီရင်ရေးဆိုတဲ့မန်တိုင်သုံးရက်ကိုအဖွဲ့အစည်းတစ်ခုကဒါလဝကြီးအုပ်ပြီးတော့ဆောင်ရွက်နေမယ်ဆိုလို့ရှိရင်ကျွန်တော်တို့သတင်းမီဒီယာသမားတွေကအုတ်ချုပ်ရေးဥပဒေပြုရေးနဲ့တရားစီရင်ရေးဆိုတဲ့ဒီမန်တိုင်သုံးရက်ရဲ့အခွင့်အရေးတွေကိုမရရှိသေးခင်အချိန်တွေမှာတော့ကျွန်တော်တို့ရရှိအောင်ဦးစားပေးပြီးတော့ဆောင်ရွက်ရ
we bank had it. To get again, General Nabian Yare, a chin idi. Midazune, Kaliri Yabiro. But the Yale Chila, Nayale Chila, and Nigare, Pawari, a chin, and Yahiba, manage your chowness or a calarama. To get a girl, I a pine, a law, but to mammy and Yaram, your mobile. General Divishima, necktie, goldy wood, the engine yarn in our ตะเก็บบีไฮด์เดอะเซมก็บ่ดูมามีนနိုင်จ๋าบ่ဆိုတော့အဲ့လိုမျိုးလည်းရှိတယ်ဗောနော်ဟုတ်ကဲ့ပါဘူးဆိုတော့အဲ့ဒီတော့ဆိုရင်ဒါအတွင်းအပြင်မော်လေးဒါကွာဂျန်နယ်ပတ်သက်ပြီးတော့မှာသတင်းတင်ဆက်ပုံတွေမှာနှာတမှုနဲ့ပတ်သက်ပြီးမိကုန်းထုတ်ဆက်ရတော်တော်များများလေးဖြစ်ခဲ့တယ်ဆိုတော့အဲ့ဒီပုံမှာအခုရဲ့ဒီအခုလိုဘယ်လိုမျိုးဒီရင်ဆိုင်ခဲ့ရလဲဗျဟုတ်ကဲ့ဗျ
ော့မယူစားဘူးဗျ။အဲပြီးတဲ့အခါမှာဒီမျှတာမှုဆိုတဲ့မျှကြည်ရဲ့မျှကြည်ရဲ့ဟိုအကြောင်းကိုကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီတိုင်းပြည်ရဲ့အုပ်ချုပ်ရေးဥပဒေပြူရေးတရားစီရင်ရေးဆိုတဲ့မန်တိုင်၃ရက်လွတ်လပ်ပြီးတော့အမိကိုကင်းကင်းနဲ့ကုတာဝင်ကိုကိုမထမ်းဆောင်နိုင်တဲ့တိုင်းပြည်မျိုးမှာကျွန်တော်တို့ကပြည်ပပြည်ပြည်အဝေးရောက်ဒီသတင်းမီဒီယာသမားတွေအနေနဲ့ကျွန်တော်တို့ဆောင်ရွက်ခဲ့ကြတာပေါ့နော်အဲတစ်ဖက်မှာကကြတော့လေပြည်တွင်းမှာကအဲ့အချိန်တုန်းကဒါဖွဲ့စည်းပုံအခြေခံဥပဒေလေအဲ့တော့အသက်ဝင်သေးတာမဟုတ်ဘူးမဝင်သေးတဲ့အတွက်နေ့ရက်ဒါကြောက်ရတဲ့အခြေအနေမျိုးမှာပဲအဲသူတို့ရဲ့ဒီပြည်တွင်းကကျွန်တော်တို့ရဲ့ညီနောင်ဒါသတင်းမီဒီယာသမားတွေအနေနဲ့ကလည်းသူတို့ရဲ့မျှခြေကိုသူတို့ဒါထမ်းဆောင်ထားရတဲ့တာဝန်တွေလည်းရှိတယ်ပေါ့နော်။ဘာပဲဖြစ်ဖြစ်ကျွန်တော်တို့အခုအချိန်မှာပြန်တွေးမယ်ဆိုလို့ရှိရင်တော့အဲ့တော့ကကျွန်တော်တို့ဒါအဲဆက်အာနာရှင်ခင်းတဲ့စနစ်ကြီးတစ်ခုကိုကျွန်တော်တို့ဒါသတင်းမီဒီယာကန်တာမှာကျွန်တော်တို့ရဲ့အတွင်းမှာကြံခဲ့တဲ့ကျွန်တော်တို့ရဲ့ညီနောင်သတင်းမီဒီယာသမားတွေရောကျွန်တော်တို့အပြင်ရောက်နေတဲ့သတင်းမီဒီယာသမားတွေရောညီညီညွတ်ညွတ်နဲ့ကျွန်တော်တို့ပြည်သူတွေကြုံတွေ့နေရတဲ့လူခွင့်ရေးချိုးဖောက်ခံရမှုတွေဒီမိုကရေစီအခွင့်အရေးဆုံးရှုံးမှုတွေဒီလိုမျိုးအကြောင်းအရာတွေကိုကျွန်တော်တို့ဒါဟန်ချက်ညီညီကျွန်တော်တို့ဒါထုတ်ဖော်ပြီးတော့ရေးသားထုတ်လွှင့်နိုင်ခဲ့မှုတွေကနေပြီးတော့တစ်ဆင့်ကျွန်တော်ရဲ့တိုင်းပြည်ရဲ့ဒါဒီမိုကရေစီအသွင်ကူးပြောင်းမှုဆိုတဲ့ကန္တာလေးတစ်ခုကိုရောက်အောင်ကျွန်တော်တို့တတ်နိုင်တဲ့တွန်းအားလေးတွေဖြစ်စေခဲ့တယ်လို့ကျွန်တော်အနေနဲ့ကတော့အခုချိန်ထိကျွန်တော်တို့အဲ့တိုင်းပဲယုံကြည်နေတော့မှာဗျအများကြီးကွဲပြားခြားနားမှုမရှိပါဘူးဗျဟုတ်ကဲ့ပါကိုဆိုတော့ဒါအဲ့ခေတ်တုန်းကဆိုတာအခုရက်ဒါအမောင်ခေတ်မှာစိတ်လှုပ်ရှားစရာကောင်းတဲ့ဒါ journalist တွေအတွက်ဒါစိတ်လှုပ်ရှားစရာကောင်းတဲ့အဖြစ်ရည်တွေပေါ့ဆိုတော့ဒီဘက်ခေတ်ကြတော့ကိုဒီဒီ journalist တွေအတွက်ကြတော့ဘယ်အရာတွေစိတ်လှုပ်ရှားစရာကောင်းဆုံးလို့အခုထင်တယ်ဗျဟုတ်ကဲ့ဗျကျွန်တော်တို့မသွားခင်တုန်းကဆိုလို့ရှိရင်ကျွန်တော်တို့ဒါပြပသတင်းမီဒီယာအချို့ကျွန်တော်တို့ဒါသတင်းလေးတွေပေးပို့ခြင်းတဲ့အတွက်ပေါ့နော်ဒါကျွန်တော်တို့ဒီ digital camera လေးတွေပေါ့နော်အခု mobile phone သာသာလောက်ပဲရှိတဲ့ camera လေးမျိုးလေးတွေနဲ့ကျွန်တော်တို့အခေါ်ဆုံးတော့ဒါဆက်ပြကွက် camera လေးလို့ပြောတာပေါ့နော်ဆိုတော့အဲ့ဒါမျိုးလေးတွေနဲ့မြို့တော်ခံမအောင်တော့ကျွန်တော်တို့က
တောင်းကောင်းပုံမှာတပ်ပုံချင်းပြီးတော့ကျွန်တော်မရရဲခဲ့တဲ့ခက်ရှိခဲ့ပါတယ်။ကျွန်တော်တို့စပြီးတော့ထွက်သွားတဲ့ဒီ2009နှစ်ချက်ကာလတွေတုန်းကဆိုကျွန်တော်တို့ဒါလူငယ်ကျွန်တော်တို့လိုအသက်အရွယ်ပိုင်းခြားတွေဆိုလို့ရှိရင်အင်မတန်ဟိုကိုဒါအတော်များများလဲကျွန်တော်တို့ရဲ့လုပ်ဖို့ကံပတ်တွေထဲမှာအဲဒါနေ့စေထောင်းတဲ့နေ့ချမှတ်ခံရတဲ့လူငယ် journalist ဒီကျွန်တော်ရဲ့ဒါအနာရှင်စနစ်နဲ့အုပ်ချုပ်မှုကိုကျွန်တော်တို့အန်တုခဲ့ကြတဲ့ဟာလို့ပဲကျွန်တော်ကတော့ပြောချင်ပါတယ်ဗျ။ဆိုတော့အဲ့ကာလတွေတုန်းကဆိုလို့ကျွန်တော်ဒါ2009ဒီစက်တင်ဘာတန်ခါအရေးခင်းနေဖြစ်ပေါ်ခဲ့တဲ့ပြီးတဲ့အခါမှာတော့နာခဲ့ဆိုက်ကလုန်းမုန်တိုင်းဘယ်လိုမျိုးတွေအများအပြားပါတချို့ကိစ္စတွေမှာတော့ကျွန်တော်အနေနဲ့အဆိုင်မရှိတဲ့အတွက်ထဲထဲဝင်ဝင်ကျွန
ဒီမှာတော့ကျွန်တော်တို့ဒါ2021ခုကပွဲအကျူကာလဒါနိုင်ငံရေးရေးချိန်မြန်မာလာတဲ့အခြေအနေတွေပြီးခဲ့ကမှာတော့2012ကြာပြည့်ရွေးကောက်ပွဲအဲဘီလူဂျန်တော့ဒါ2012ခုနှစ်ထဲမှာပဲကျွန်တော်တို့ဒါမြို့သားဒီမိုကရေစီအဖွဲ့ချုပ်လွှတ်တော်တက်ဖို့အတွက်ဒါဖွဲ့စည်းပုံအခြေခံဥပဒေကြမ်းတမ်းစာချင်းဆိုရေးဒါဥပဒေစကလုံးစကရက်ကွယ်လွယ်မှုတွေအမြင်ပွားမှုတွေပေါ့နော်ဒီလိုသတင်းတွေကိုကျွန်တော်
အခုအနေနဲ့ကျွန်တော်တို့ဒါပါဝင်ပြီးတော့ဆောင်ရွက်ရတဲ့ဟာတွေမှာဆိုလို့ရှင်လဲကျွန်တော်တို့အဲအတွေ့အကြုံတွေအများကြီးရခဲ့တာမျိုးရှိပါတယ်ဟုတ်ကဲ့ပါဆရာအခုအဲ့ဒီကနေတစင်တာ2013ခုနှစ်လောက်မှာဒါအခုရကိုပိုင်ဒါ ပြန်လာတွင်ရပြီးတဲ့နောက်ပိုင်းကျွန်တော်တနည်းလုံးလုံးမှာပဲကျွန်တော်မြန်မာနဲ့ထိုင်းနိုင်ငံနဲ့သွားလိုက်ပြန်လိုက်ကျွန်တော်တာဝန်ထမ်းဆောင်ရတယ်ပေါ့နော်ထမ်းဆောင်ရတဲ့အချိန်မျိုးမှာကျွန်တော်ဟိုသတင်းမီဒီယာလောကကိုကျွန်တော်အနေနဲ့ရှုမြင်သုံးသပ်တာကပုဘ်လစ်ကဂျာနယ်မဂ္ဂဇင်းတွေအဲဒီကဒါအတော်များများရှင်းသန်းနေစေကာလာပါနော်အဲတစ်ဖက်ကလည်းအစိုးရနိုင်ငံပိုင်းဒါသတင်းမီ
င်တဲ့သတင်းဌာနမျိုးတော့တပည့်အတွက်လိုအပ်တယ်ဆိုတဲ့ဟာလေးတခုကိုကျွန်တော်မြင်ခဲ့ရတယ်။ဆိုတော့အဲ့အခြေအနေမျိုးမှာပဲကျွန်တော်အကြောင်းအကျောင်းနေပေါ့နော်ကျွန်တော်တို့ဒါသွားလိုက်ပြန်လိုက်နဲ့ဖြစ်နေရတဲ့အခြေအနေတွေပြီးတဲ့အခါမှာလည်းအဓိကတော့ကျွန်တော်တို့ဒါမိသားစုနဲ့အတူတူပြန်လဲပြီးတော့နေထိုင်လို့မှုပေါ့လေ။အဲ့ဒါနဲ့ကျွန်တော်အလုပ်ထွက်ပြီးတော့ပြန်လာပြီးတဲ့နောက်ပိုင်းမှာတော့ဒီသတင်းဌာနလေးကိုတက်နိုင်တဲ့လောက်လေးပေါ့လေဟိုလုံမယ်ဆိုပြီးတော့ထူထောင်ပြခဲ့တာပေါ့နော်အဲ့ကာလာရီတုန်းကဆိုလို့ရှိရင်တော့အနာဂတ်မှာဒီလောက်ဒီတောင်ဒါသတင်းမီဒီယာတဲ့ပေါ့လေသတင်းမီဒီယာတဲ့ဆိုတော့ကျွန်တော်တို့ဒါ new media လို့ခေါ်တဲ့ mobile phone တွေ internet တွေပေါ်မှာကြည့်လို့ရမယ်သတင်းဌာနအနေနဲ့ကျွန်တော်တို့လူတွေဒီလောက်ကြီးထိကြည့်လာလိမ့်မယ်လို့တောင်ကျွန်တော်တို့မမျှော်မှန်းခဲ့ဘူးပေါ့နော်ဒါပေမဲ့အခုအချိန်ဒီမှာဒါမျိုးဖြစ်လာတာပေါ့နော်အဲ့လိုအချိန်မျိုးလေးတော့ရှိပါတယ်ဟုတ်ကဲ့ပါဆိုတော့ဒါအခုဒါထူထောင်တဲ့ဒါ2023ဆိုတာတော်တော်များများဒီသတင်းမီဒီယာလောကမှာဒါဟိုထူထောင်နိုင်တဲ့အနေအထားတွေရှိနေတယ်ဆိုတော့ဒါအခုမလုပ်လေဒီသတင်းမီဒီယာလုပ်ရတာသူတို့မှသူတို့လုပ်နေကြပဲအဲ့ဒီတည်းမှာအခုဘာကြောင့်မလို့ဒီသတင်းမီဒီယာကိုဒါထူထောင်တာလဲအကျိုးစီးပွားတက်လာဘာကြောင့်လဲဗျအဲ့ဒီမိကုံးကိုကျွန်တော်ဖြေရမယ်ဆိုလို့ရှင်တော့ဗျသတင်းမီဒီယာလုပ်ငန်းဟုတ်ပါတယ်လူတိုင်းလုပ်ကင်ခွင့်ရှိကြတယ်ဟုတ်တယ်အစိုးရအနေနဲ့လည်းရုပ်သံမီဒီယာတွေကိုအစိုးရနိုင်ငံပိုင်အနေနဲ့ဆောင်ရွက်ခွင့်ရှိတယ်โอเคတက်မတော်လဲဆောင်ရွက်ခွင့်ရှိတယ်နိုင်ငံရေးပါတီတွေလည်းဆောင်ရွက်ခွင့်ရှိတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒါလုပ်ငန်းရှင်ကြီးတွေပေါ့နော်စီးပွားရေးလုပ်ငန်းရှင်ကြီးတွေလည်းသူတို့ရဲ့ဒါဩဇာတက္ကမအတွက်သူတို့တွေလည်းသတင်းမီဒီယာလုပ်ငန်းတွေကိုထူထောင်ခွင့်ရှိပါတယ်အဲ့လိုပဲကျွန်တော်တို့ journalism ကို principle အနေနဲ့ထားတဲ့သတင်းစာပညာကိုကျွန်တော်တို့ဒါခါဝက်ပစိုးကဲ့သို့ဆွဲမြဲစွာဝစ်စင်ထားတဲ့ကျွန်တော်တို့ journalist တွေအနေနဲ့လဲကျွန်တော်တို့ journalist တွေပိုင်တဲ့သတင်းမီဒီယာတခုရှိဖို့လိုအပ်တယ်ဆိုတော့အတွေ့အမြင်နဲ့ကျွန်တော်ဒီဟာကိုလုပ်ဖြစ်တာပေါ့နော်အဲ့ဒီချိန်မှာပဲမျိုးစုံဝေဖန်မှုတွေရှိပါတယ်ဆိုတော့အဲ့ဒီဝေဖန်မှုတွေအပေါ်မှာတော့ကျွန်တော်တခုကျွန်တော်ပြောလိုတာကတော့ကျွန်တော်တို့သွားကျင်တဲ့ public service ဆိုတော့ပြည်သူဝန်ဆောင်မှုဆိုတဲ့ဟာကိုအခုလက်ရှိအချိန်ဒီမှာ Al Jazeera လို့ပေါ့ဗျာ Al Jazeera မှာဒီ Islamic နိုင်ငံတွေကဒီလုပ်ငန်းရှင်တထေးကြီးတွေကထူထောင်ထားတယ်ဘာကြောင့်လို့ဆိုတော့နံပါတ်1တစ်ချက်ကသူတို့ဒီအစ္စလာမ်ကဘာမှာဒီဖွံ့ဖြိုးတိုးတက်ရေးတွေကို
diplomat ဖြစ်တော့ဗောနော်ဒါသာသာတာရှိသွားဖွင့်တိုးတက်လူစိတ်ရှိသော Islam community ရှိတယ်ဆိုတဲ့အကြောင်းကဘာကြီးသိဖို့အတွက် English ဘာသာစကားနဲ့အကြစီအ English ကိုလွှင့်တယ်ပြီးရင် Arabic ဘာသာစကားနဲ့ဆိုလို့ရှင်လဲ Arabic ဘာသာစကားနဲ့သူတို့ဒီသူတို့ Islam တွေအတွက်အသိဉာဏ်ပညာတွေဖွင့်ပြတိုးတက်အောင်လို့အတွက်အသိပညာပေးတဲ့လုပ်ငန်းမျိုးတွေကိုလည်းလုပ်ကြရပါတော့ဆိုတော့ကျွန်တော်တိုင်းပြည်မှာအစိုးရအဲ့တာဝန်တွေကိုယူမလားဓမ္မမဟုတ်ဆိုရင်ဘာသာရေးအဖွဲ့အစည်းတွေကအဲ့လိုတာဝန်မျိုးအဲ့လိုဟာမျိုးငွေကြေးပေါင်းများများစွာအကုန်ကြခံပြီးတော့လှုပ်ဆောင်ကြမလားဓမ္မမဟုတ်ဆိုရင်ကျွန်တော်တို့ဒါလုပ်ငန်းရှင်ကြီးတွေခရိုနီလို့ပြောကြတဲ့လုပ်ငန်းရှင်ကြီးတွေအဲ့လိုအလုပ်မျိုးလုပ်မလားဘယ်သူမှလုပ်မယ်လို့မရှိဘူးပြကျွန်တော်တို့တိုင်းပြည်မှာအဲ့ဒါကြောင့်ကျွန်တော်တို့ကဒီ၆ပြားတစ်ပဲနဲ့ကျွန်တော်တို့ဒီလုပ်ငန်းကိုကျွန်တော်တို့လုပ်နေကြတာကျွန်တော်တို့ရဲ့မျှော်မှန်းချက်တွေငွေကြေးမဟုတ်ဘူးပြကျွန်တော်တို့တိုင်းပြည်ရဲ့ပြည်သူတွေရဲ့လူနေမှုအဆင့်အတန်းနဲ့အတွေ့အခေါ်တွေထဲမှာအမြင်မတူညီမှုတွေကနေပြီးတော့တဆင့်ဆွေးနွေးညှင်းခုံမှုတွေကနေပြီးတော့တဆင့်အသိဉာဏ်ပညာဖွံ့ဖြိုးတိုးတက်တဲ့လူဖွဲ့စည်းကိုကျွန်တော်တို့ကထူထောင်နေတာဒါကျွန်တော်တို့ရဲ့စံတာပါအဲ့အတွက်ကျွန်တော်ဒီရတဲ့လုပ်နေတာပေါ့နော်ဟုတ်ကဲ့ပါဆိုတော့အခုလက်ရှိတာသတင်းမီဒီယာလောကနဲ့ဒီသတင်းကမ်းတွေမှာရှိနေတဲ့အကူတို့ရဲ့ဒီလုပ်ဖို့ကင်ဘက်တွေပေါ်မှာအခုဘယ်လိုမှတ်ချက်ပြုချင်လဲဟုတ်ကဲ့ပါသတင်းကမ်းဆိုတာမှာတော့ကျွန်တော်ကိုယ်တိုင်လည်းသတင်းကမ်းမှာလက်ရှိအချိန်ထိကျွန်တော်တို့ရုံးကန်နေတော့မှာသတင်းကမ်းဆိုတာကတော့ကျွန်တော်တို့ဒါထိုင်းလို့ပြောမယ်ဆိုတော့ survive ပေါ့နော်တာတာရရနေရတယ်ဆိုတော့သတင်းကမ်းမှာမရှိပါဘူးအများရန်နေတူပါမိုးလင်းရမိုးချုံသတင်းဆိုတဲ့ဟာတွေနဲ့အကြောင်းအရာမတူညီသော issue မတူညီသောအဖြစ်အပျက်မတူညီသောဟာတွေနဲ့လည်းကျွန်တော်နေတူပါရုံးကန်နေကြရတာပေါ့နော်ဆိုတော့အဲ့လိုရုံးကန်တဲ့ဒီကျွန်တော်တို့ဒီလက်ရှိအခြေအနေမှာပေါ့နော်သတင်းကမ်းတွေမှာရုံးကန်နေတဲ့သူတွေကိုလည်းကျွန်တော်တို့အင်မတန်ဂုဏ်ယူပြီးတော့ဂုဏ်ယူမိတယ်ပေါ့နော်ဟိုဒါပေမဲ့တခါတလေခါမှာသတင်းကမ်းကိုဆွန့်ခွာသွားပြီးတော့တခြားစီးပွားရေးလုပ်ငန်းတွေနဲ့ NGO တွေမှာသွားပြီးတော့ဒါအလုပ်လုပ်ကိုင်းသွားကြတယ်ကျွန်တော်တို့လုပ်ဖို့ကိုင်းကတ်ဒီ journalist တွေလည်းအများအပြားရှိပါတယ်ဗျသူတို့အတွက်ကိုတော့ကျွန်တော်တို့သတင်းမီဒီယာလောကအတွက်ဒါဝန်ထဲမီဒီယာပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့သတင်းမီဒီယာလုပ်ငန်းမှာအခုအချိန်မှာဆိုရင်ကျွန်တော်တို့ဒါ professionally အရာကျွန်တော်တို့လာစာကိစ္စတွေပါတွေကပြောမယ်ဆိုရင်နိုင်ငံတကာ NGO တွေနဲ့ရှင်ပြီးတော့ကျွန်တော်တို့ local media တွေဒီကျွန်တော်တို့မပေးနိုင်ဘူးအဲ့တော့အဲ့လိုမျိုးကိုသွားရောက်ပြီးတော့အင်္ဂလိပ်စာကောင်းတယ်တတ်တယ်ဆိုတဲ့သူတွေကကျွန်တော်တို့နောက်ပိုင်းသတင်းကမ်းမှာမရှိတော့ကျွန်တော်တို့တော့ဘယ်လောက်နင့်တာလို့ဥပမာဆိုကြပါစို့ကျွန်တော်တို့ရခိုင်ပြည်နယ်အရေးနဲ့ပတ်သက်ပြီးတော့ဒီကျွန်တော်တို့ကိုဖီအာနန်ကော်မရှင်ရဲ့သတင်းစာရှင်းလင်းပွဲလိုဟာမျိုးကျွန်တော်တို့တိုက်ကနေပြီးတော့ကျွန်တော်လှုပ်ချင်တယ်အဲ့ဒီမှာကျွန်တော်အနေနဲ့အင်္ဂလိပ်လိုမမချာချာမေးနိုင်မဲ့သတင်းတောက်မျိုးကျွန်တော်မှာမရှိတော့ကျွန်တော်အင်္ဂလိပ်စာကောင်းတယ်လို့ကလည်းကျွန်တော်နဲ့ဒုဒုပေါင်ပတ်တရင်ကနေမှလာထိုင်ပြီးတော့မယုံကန်ညင်တော့ဆိုတော့အဲ့ဒီပြဿနာတော့ကျွန်တော်တို့ institution တွေမှာတော်တော်ရှိနေပြဗျအဲ့တော့ကျွန်တော်တခုပဲပြောချင်ပါတယ်ဒေါက်ကင်မျိုးချိတ်ရယ်လို့ဖြစ်အောင်အင်္ဂလိပ်လိုမိုးပြန်အောင်တက်ပေမဲ့ editor စပွဲမှာထိုင်ရင်လည်းဒေါက်ကင်မျိုးချိတ်ဖြစ်သွားတာပါဒေါက်ကင်မျိုးချိတ်ရယ်လို့ဒါယက်တိတိဆောက်သွားနိုင်တာပါဗောနော်အဲ့လိုပဲလူလူတော်မှာတော့စသဖြင့်အများကြီးပါဆိုတော့အင်္ဂလိပ်စာတက်တိုင်းတက်တာလည်းဟုတ်ပါပြီကျွန်တော်တို့ဒါသတင်းကမ်းတွေမှာရုံးကန်ရင်လည်း editor အနေနဲ့သတင်းကမ်းမှာဟိုအတွေ့အကြုံနဲ့သိတဲ့သတင်းတောက်တွေကို training လုပ်ရင်သတင်းရေးရင်ကိုယ်တိုင် interview လုပ်ရင်သတင်းရေးရင်သုံးသပ်ချက်ဆောင်မတွေရေးရင်သုံးသပ်ချက် interview တွေလုပ်ရင်းနဲ့ပဲကျွန်တော်ကတော့ကျွန်တော်တို့သတင်းကမ်းကိုဒီခုနကတော့ပြောတယ်ပညာတတ်အင်္ဂလိပ်လိုဒါကောင်းမွန်လာတဲ့ journalist တွေပြန်လာခဲ့ကြဖို့တော့ကျွန်တော်အခုချိန်ထိကျွန်တော်တောင်းဆိုနေတော့မှာဘာလို့ရောဆိုတော့ကျွန်တော်တို့အတိုင်းပြည်အတွက်အင်မတန်အရေးကြီးလို့ပါဒီဟာလေးတခုတော့ကျွန်တော်မေတ္တာရက်ခံပြောချက်မေတ္တာရက်ခံလို့ပါတယ်ဗျဟုတ်ကဲ့ဆိုတော့အကိုတို့ဒါမျှော်မှန်းတဲ့အနာဂတ်ဒီသတင်းမီဒီယာပုံစံဘယ်လိုမျိုးဖြစ်မလဲဗျဆိုကြပါစို့ဗျာ BBC ဆိုလို့ရှိရင်လည်းဒါ public service broadcasting ပေါ့နော်ပြည်သူဝန်ဆောင်မှုဒါရုပ်သံလိုင်းအနေနဲ့ဒီအစိုးရ budget ကိုလွတ်တော်ကနေပြီးတော့တတ်မှတ်ပြဋ္ဌာန်းပေးပြီးတော့နှောင်ချိုးမဲ့တော့ဒါယင်းမြုံနာမှုအနေနဲ့တိုင်းပြည်ကနေပြီးတော့ဆောင်ရွက်ပေးနေတဲ့ service ပေါ့နော်အလားတူပဲ American မှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒါ community TV တွေအစရုပ်သံလိုင်းတွေအစအများပြားဒါထုံကားပြန်ပွားပါတယ်ဆိုတော့ကျွန်တော်တိုင်းပြည်မှာအခုတော့လှုပ်ခွင့်မပေးဘူးလားဆိုတော့လှုပ်ခွင့်ပေးပါတယ်ဒါပေမဲ့ရှင်သန်ရက်တည်ရေးအတွက်ဒါဝင်ငွေငွေကြေးနဲ့ income နဲ့ပေါ့နော်ကျွန်တော်တို့ဝင်ငွေနဲ့ထွက်ငွေနဲ့မျှခြင်းနဲ့ကျွန်တော်တို့ရက်တည်ရှင်သန်နိုင်အောင်ကျွန်တော်တို့တိုင်းပြည်ဒီအဲ့အခြေအနေအဲ့ခင်းချင်းမရှိသေးပါဘူးအဲ့တော့ public media ကန္တဖွံ့ဖြိုးတိုးတက်အောင်လို့တစ်ဖက်ကဒါတောင်းဆိုနေကြတွေကိုလိုက်လျောပေးနိုင်မဲ့အခြေအနေမျိုးရှိသလိုတိုင်းပြည်အနေနဲ့ကလည်း
the Lumbuda, Pidure, a yeji lare, Conarwan, or Shima Biogare, a mere Maduni, Murigani, be the same. So in Yenko, Murigani, the same, the Nyambian, when you do that, the Lubon, the Lupesi, Diago Dwabo Solution. The Lumu, the community, Yodan Line Yasa, Pilusian, that did state massa, Obama, General Time Adi, General Time Bolon, then Galing Eri. ကြောက်ကိုကြီးကြမှာပိတ်မိတယ်ကိစ္စမျိုးဆိုရင်ကျွန်တော်တို့ထိုင်းကမီဒီယာတွေအင်မတန်အားကောင်းပါတယ်ဗျာ။၃လလောက်ကိုအဲ့ဒီအရှင်ကိုမပြအောင်အခုအချိန်ဒီတောင်တချို့မီဒီယာတွေကဘာလုံးနေကြတော့မှာထိုင်းပါဆိုကျွန်တော်တို့ကပြဿနာတစ်ခုခုဖြစ်တိုင်းဖြစ်တိုင်းမှာဟိုစပွဲကုန်အောက်ကိုထိုးသွင်းပြီးတော့ဖြောက်ပစ်လိုက်တာမျိုးထက်အဲ့ပြဿနာကိုကျွန်တော်တို့ကတင်ပြရင်းနဲ့ကျွန်တော်တို့ရဲ့တိ
Ilu media amuriwo. Asu ya ne di time bigani biro. Dia wen budget di bab jatam biro. Indai arai lo song mu ne jono time biya lo ane de demokrasi yejeng Myanmar mu go song yap me chemu bole. Aram yuro jono lo timu ne marga. Okay, so the Aguruda, Mioman Tare and Nagat, the media bones and mule, the gate pillabo, Dwajaro, Gurun, and Apolumio, Titan, Tonsu, Mumuri, Lotion. Conorma, Janobio, Gere, General Minje, Mioman Tare, the media, the Yawane bones and the Conorma, Janoshima, Biogatu, bones and Muboli. So, party Titan, Tonsu, Jenless, or no, Janoruda, the media, Poesidile, Kuchema solution, Amyapia, Tabobang, Pibarga, Soro, the media, Poesidigani Bureau, Titan, Tonsu, Yarigo, da Genoru, da Lessi Asuya, Anineo, now Bobolame Asuya, Assassin Anineo, da Tedwin Senza, Bibugu, Ribule, Genoru, or da Didon Lurebono, Dijan in Nero Genoru, and Didon Lubono, Takuba. Genoru, the remediary, Anine. A mere Shema Genobio Gedruba, a mere Maduni Murigani, Bureau, the same Bobola, a swing, a piano, and swinging Yinko Murigani, Genoru, Yinji, De. Piriakamaroda, democracy, yejin, Myanmar, Lupus, Diego, Turamo, Emmetan, yejinivar. Eddie, a late geni, a late gen county, Genoru, Tambima, Emmetan, Nepa, Gere, Edra, Dickeny, Facebook, Lucore, Lumugon, yet, Boma, Bobani, da Osupue, da Cayan, Piet, da Nienko, Muri, Piriakamada, Amosaga. ပြန်လွှဲမှုတွေပြန်လွှဲမှုတွေပြည်ရဲ့ခါမှာဆိုလို့ကျွန်တော်ဒါအမြင်မတူညီမှုမှုပေါ်မှာပဲအခြေခံတော့ကျွန်တော်တို့တိုင်းပြည်ရဲ့ပဋိပက္ခပေါ့များစွာရှိပါတယ်အဲ့ပဋိပက္ခများစွာကိုကျွန်တော်တို့ပြည်သူတွေကိုကျွန်တော်တို့အပြန်အလှန်တာဝန်ယူတာဝန်ခံမှုရှိတဲ့ကျွန်တော်တို့ဆွေးနွေးညှင်းခုံမှုတွေတာမျိုးတွေကိုတည့်ရဝင်ဖြစ်အောင်ကျွန်တော်တို့သတင်းမီဒီယာတွေကနေပြီးတော့ဆောင်ရွက်ပေးတဲ့အခ
ဒီလောင်းပေါင်းမတဲ့နိုင်မှုဆိုရင်တော့မအဲ့အဲ့အပင်လေးကိုဒါရှင်းမထုတ်ပြလိုက်ကြဘူးတတ်မပြလိုက်ကြဘူးတရားမျိုးတော့ကျွန်တော်မြစ်တာရက်ခံလိုပါတယ်ဘာလို့လဲဆိုတော့အရေးကြီးလိုပါအဲ့ကိစ္စတွေဟုတ်ကဲ့ဗျာဟုတ်ကဲ့ပါကျွန်တော်တို့ရဲ့အနာဂတ်မျိုးဆက်တွေကိုလည်းဘာဖြစ်ဖြစ်တရင်စာလေးတွေဖတ်ကြပါ တရင်မိုးလေဝသတရင်လေးတွေနားထောင်ကြပါကုန်စည်နှုံတရင်လေးတွေကုန်စည်တရင်လေးတွေပေါ့လေစသဖြင့်တရင်တွေကိုနားထောင်ကြပါလို့တော့ကျွန်တော်အဲ့တစ်ခုကိုပဲအဓိကထားပြီးတော့ကျွန်တော်တိုက်တွန်းလိုပါတယ်ဘာကြောင့်တော့ဆိုတော့ကျွန်တော်တို့တရင်မီဒီယာတွေကတင်ဆက်နေတဲ့အကြောင်းအရာအမယ်မျိုးစုံသောတရင်တွေဒီ knowledge, ပြည်သူတွေကသတင်းမီဒီယာတွေကိုမကြည့်တာကိုမကြည့်နေဘူးဆိုလို့ရှိရင်အဲ့သတင်းကသူတို့ရှိရောက်လာမှာမဟုတ်တော့ပါဘူးအဲ့လိုပဲကျွန်တော်တို့ကလာမယ့်နှစ်မှာတော့ကြက်တော့မဝယ်တော့ဘူးဆိုတော့
နိုင်ငံသားပြပတင်ပို့ခွင့်မရှိတော့ဘူးဆိုတော့အခြေအနေမျိုးမှာကျွန်တော်တို့အဲ့တဲ့ရင်ကိုမကြပဲနဲ့စက်တုံးဆိုင်မီတွေတောင်းသူလိုပဲအဲ့လိုပေါ့လေကျွန်တော်တို့ဒါသတင်းနေတီတော့တိုက်ရိုက်တော့ကျွန်တော်တို့ဒီဘာအကျိုးကျေးဇူးမှာတော့ကျွန်တော်တို့မပေးနိုင်ဘူးဒါပေမဲ့တိမှုနဲ့ဒီရရှိတဲ့ ตัวตางวายงาปกโกเนี่ยส่งมาจ๋ามาเว้ยป่ะเนาะสรุปว่าเราจะได้มีเดียธรรมะนี้เนี่ยก็ตะเรนจีโหตะเรนปะโพตะเรนหน้าท้องโหป่ะดิเดี๋ยวเราจะเนสแกนนี่โหไตต้นลงไปเลยครับโอเคครับสรุปว่าเราดีเนจเจนเนี่ยมาอาชีพมาดาอฉิงไปพี่แล้วมาไลฟ์ออกเพจจ้าไปแล้วด้วยเจตุทุบะเต็มชื่อไปแล้วครับโอเคครับเดี๋ยวเราเลยเจตุเต็มมาเลยครับ